မျက်နှာသူရဲ့လက်နဲ့ကိုယ်တိုင်ရေးလို့ထားရှာတယ်အရင်တော့ကရေကုန်မှုခဲ့တဲ့စာလုံးဝိုင်းကလေးတွေကိုပြန်မြင်လိုက်ရတော့ပြန်လဲတွေ့လိုက်ရတော့ဒီစာပွင့်လို့ပတ်တော့ဒီစာပွင့်လို့ပတ်တော့ဒီစာပွင့်လို့ပတ်ကြည့်တော့ခံစားပြီးနေရနေရဲ့တွေဟာပေါင်းတွန်းသွားပြီပဲဘယ်သဘောမျိုးချမ်းစီမျိုးနဲ့တမန်နှိမ့်ဆက်ရပြန်တယ်လေဒီကားတဲ့နှလုံးကကနိုင်ရင်ထုတ်လိုက်တယ်ဒီစောက်ပွင့်လို့ပတ်တော့ဒီစောက်ပွင့်လို့ပတ်တော့ဒီစောက်ပွင့်လို့ပတ်ကြည့်တော့ဘူးကွယ်သုံးချခဲ့ပြီးသွားတော့သူရဲ့ရက်ဆက်လိုက်တာကွယ်ချစ်လို့ရင်မသဘောထားကြီးစွာအပြုံးနဲ့ထွက်ခွာခဲ့ဒီအားတို့ဘဝကိုလိမ္မာစွာကုသပေးခဲ့ဒီဆောင်ပွင့်လို့ပတ်တော့ဒီဆောင်ပွင့်လို့ပတ်တော့ဒီဆောင်ပွင့်လို့ပတ်ကြည့်တော့ဘူးကွယ်It's so